အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ 2D 3D ဟန်နာတိမ်ဘက်မြို့မင်းချန်နယ်ရဲ့ဒီကနေ့မှပြန်လေးကြိုဆိုပါတယ်ဒီကနေ့မှကျွန်တော်မိတ်ဆွေတွေအကောင့်တဲကအကောင့်ဆုံးတော့ကျွန်တော် 2D ကိုကျွန်တော်မိတ်ဆွေတွေကိုလာမယ့်ဆန်နေရဲ့ထလာ2023ကျသာပြည်နေ့အတွက်ကျွန်တော်ပြန်လေးပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့လက်တော်မူကမတင်ဆက်ပေးခင်ကျွန်တော်ရဲ့ YouTube Channel ဖြစ်တဲ့ 2D 3D ဟန်နာတိမ်ဘက်မြို့မင်းချန်နယ်ကိုလည်း Subscribe ဆိုတဲ့နေရာဆားရတဲ့သူရဲ့ဗီဒီယိုခွန်လောင်းလေးကိုမတရားသိတီးခဲ့ပြီပါအောင်လို့ရင်ဆုံတောင်းဆိုချင်ပါတယ်ခင်ဗျာโอเคဒီကနေ့မှာတော့ကျွန်တော်မိတ်ဆွေတွေအကောင်းဆုံးထိတ်စီနောက်ဝေးပတ်တီတွေကိုပြန်လည်ပြီးတော့တင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေအားရစရာကောင်းမဲ့ခဏနေလေးဖြစ်ပါတယ်ခင်ဗျာโอเคရင်ဆုံးနေတဲ့ကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်တို့ထိတ်စီဆိုင်လေးကိုဆက်တင်ပြီးတော့ကြည့်ကြအောင်ခင်ဗျာโอเคကျွန်တော်တို့ထိတ်စီမူကကျွန်တော်တို့ဘယ်ရနေပြီးစယူမလဲဆိုတော့တစ်ချက်ကြည့်ပါမယ်ခင်ဗျာโอเคထိတ်စီမူကကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့3939ကျွန်တော်တို့၃လုံးပေါင်းခြင်းပါ3939၃လုံးပေါင်းခြင်းဟာကျွန်တော်တို့ဒီမှာ9ဆိုပြီးတော့ရထားပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီ9ကိုကျွန်တော်တို့နောက်တစ်ဆင့်ကျွန်တော်တို့ပါဝါချင်းရင်9ရဲ့ပါဝါဟာ4ဆိုပြီးတော့ကြာပါတယ်အဲ့ဒီ4ဒီတော်မတူဒီမှာထိတ်စီဆိုတော့ကျွန်တော်ဒီမှာ4ခွန်မှာကျွန်တော်တို့4ထိတ်စီကြာပါတယ်ခင်ဗျာဟုတ်ကဲ့ဒီပုံစံနဲ့ကျွန်တော်ထိတ်စီ site ကိုကျွန်တော်မိတ်ဆွေတွေကိုလာမယ်ကျွန်တော်တို့ပေါ့နော်ဆက်နေရကျွန်တော်တို့ဒေါ်လာ2023ကြာတော့ဒီတော့ထုံမှာဖြစ်ပါတယ်ခင်ဗျာโอเคพี่เราเอาเซตကိုဆက်ကြည့်ကြအောင်နောက်ဆက်ကလည်းကျွန်တော်ပြန်ထည့်ယူမယ်ဆိုတော့ကျွန်တော်ဒီမှာရှိရဲ339 3လုံးပေါင်းခြင်းကိုယူပါပါ339 3လုံးပေါင်းခြင်းဟာ3ပါ3ကိုပါဝါချင်းရင်3ရဲ့ပါဝါရာကျွန်တော်5ဆိုပြီးရပါတယ်အဲ့ဒီ5ဒီလေထွက်မဲ့2ဒီမှာကျွန်တော်ထိတ်စီဆိုတော့5နဲ့မှာ5ထိတ်စီကြပါတယ်ခင်ဗျာ3လုံးပေါင်းခြင်း9ပါဝါ4ဒီ4ခွန်မှာ4ထိတ်စီဆင်းတယ်3လုံးပေါင်းခြင်း3ပါဝါ5ဒီ5နဲ့မှာ5ထိတ်စီဆင်းတယ်ပေါ့ခင်ဗျာဟုတ်ကဲ့အခုထပ်မံပြီးတော့ထုတ်ပြီးတော့ပြတ်တာတော်မယ်ဆက်ကြတော့ကျွန်တော်မိတ်ဆွေတဲ့လာမယ်ကျွန်တော်တို့ခြားသာပြင်းနေဆက်နေရနေတော့ပါအဲ့ဒါဒီလေကျွန်တော်တို့ဒီမှာ226တုံးလုံးပေါင်းခြင်းပါ226တုံးလုံးပေါင်းခြင်းဟာ3ပါ3ကိုပါဝါချင်းခြင်းဟာ5ဆိုပြီးတော့ရထားပါတယ်အဲ့ဒီ5ဒီထွက်မဲ့2ဒီမှာထိတ်စီဆိုတော့ဦးလာမယ်ဆက်နေတဲ့လာ2023တွေတော့ကျွန်တော်ထိတ်စီ5ဆိုပြီးတော့ရသွားပြီဖြစ်တဲ့အတွက်ဦးဆိုရင်တော့5တလုံးထိတ်စီရန်ကိုလာတဲ့အတွက်ကျွန်တော်မိတ်ဆွေတွေထပ်ပြီးတော့မြောက်လင်းအောင်မယ်ငါတလုံးပဲဖြစ်ပါတယ်ဒီလိုမှငါအစင်တာဖြစ်တဲ့အတွက်ငါထက်လာအောင်မယ်လို့ကျွန်တော်မိတ်ဆွေတို့တော့ကျွန်တော်တို့မြောက်လင်းစရာရှိပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ကျွန်တော်မိတ်ဆွေတို့ကျွန်တော်နောက်ထပ်အကောင်းဆုံးတော့နောက်ပိတ်ကိုထပ်ပံပြီးတော့ကြည့်ကြအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့နောက်ထပ်နောက်ပိတ်ဆိုင်ကိုကျွန်တော်တို့ထုတ်ယူมาဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့နောက်ပိတ်ဆိုင်ကလည်းကျွန်တော်တို့ဘယ်နေပြီးစယူမနေဆိုတော့ကျွန်တော်တို့ဒီမှာရှိရဲ့ကျွန်တော်တို့ဒီ699တုံးလုံးပေါင်းခြင်းပါ699 3 ပေါင်းခြင်းဟာကျွန်တော်ဒီမှာ4ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ4ကိုနှက်ခချင်းရင်ကျွန်တော်4ရဲ့နှက်ခတိဘာရလဲ2ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ2ကကျွန်တော်တို့ဘာဆက်ဖြစ်မလဲဆိုတာလေးကိုကျွန်တော်မိတ်ဆွေတို့ထပ်မပြီးတော့ပြတ်တာပြပါမယ်ဟုတ်ကဲ့ကျွန်တော်ဒီမှာပေါ့နော်ဒီ site ကလေးကိုကျွန်တော်တို့ခဏထားပါမယ်ပြီးမှကျွန်တော်ပြန်ပြပေးပါမယ်ခင်ဗျာကျွန်တော်ပြီးမှပြန်ပြပေးပါမယ်ကျွန်တော်မိတ်ဆွေကြည်ရန်မျက်စိရှုံမှာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေကိုကျွန်တော်ထပ်မပြီးတော့ပြတ်တာပြချင်တာကျွန်တော်ဒီမှာပါခင်ဗျာကျွန်တော်4839တလုံးပေါင်းခြင်းပါ4839တလုံးပေါင်းခြင်းဟာကျွန်တော်ဒီမှာပါရတဲ့နှစ်ပြုပြီးရပါတယ်အဲ့ဒီနှစ်ကိုကျွန်တော်ပါဝါချိန်မှာဆိုတော့2ရဲ့ပါဝါဟာကျွန်တော်ခွန်ဆိုပြီးတော့ရပါတယ်အဲ့ဒီခွန်ရတဲ့ထွက်မယ်ဒီဒီမှာနောက်ပိတ်ဆိုတော့ကျွန်တော်4ခွန်ပါခွန်နောက်ပိတ်ကြပါတယ်ခင်ဗျာဒီလိုပုံစံနဲ့ထုတ်ယူมาဖြစ်တဲ့အတွက်လာမယ့်ဆန်တဲ့တလ2023အတွက်နောက်ထပ်အကောင်းဆုံးနောက်ပိတ်ဆိုင်ရဒီပုံစံပဲဖြစ်ပါတယ်ခင်ဗျာဟုတ်ပြီနောက်ဆက်ကိုကြည့်အောင်နောက်ဆက်ကလည်းကျွန်တော်ပြန်ထုတ်ယူသွားမယ်ဆိုတော့ကျွန်တော်ဒီမှာရှိတယ်6 5 6ပေါ့နော်သုံးလုံးပေါင်းခြင်းကိုထည့်ယူมาဖြစ်ပါတယ်6 5 6သုံးလုံးပေါင်းခြင်းရတဲ့ခွန်ပါခွန်ကိုပါဝါချင်းရတဲ့ကျွန်တော်ဒီမှာပါရလဲ2ဆိုပြီးတော့ရပါတယ်အဲ့ဒီ2ဒီလေထွက်မဲ့2ဒီမှာနောက်ပိတ်ဆိုတော့5နှစ်မှာ2နောက်ပိတ်ကြပါတယ်ခင်ဗျာသုံးလုံးပေါင်းခြင်းဟာ2ပါဝါခွန်ဒီခွန်နောက်ပိတ်ကြပြီသုံးလုံးပေါင်းခြင်းကျွန်တော်တို့ခွန်ဒီလေကျွန်တော်ဒီမှာပါဝါချင်း2မို့လို့2နောက်ပိတ်ဆင်းပြီခင်ဗျာအခုထုံးမဲ့ဆက်ကကျွန်တော်မိတ်ဆွေတွေလာမယ့်ဆက်နေတလား2023ခြားသာပြည်နေတော့ပါအဲ့ဒါဒီကျွန်တော်ဒီမှာ515သလုံးပေါင်းခြင်းပါ515သလုံးပေါင်းခြင်းဒီ1ပါ1ကိုပါဝါချင်းကျွန်တော်တို့ပါရတယ်6ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ6ဒီကျွန်တော်ထွက်မယ်ဒီဒီမှာကျွန်တော်တို့ကနောက်ပိတ်ဆိုတော့အခုဆိုရင်တော့ကျွန်တော်တို့က6နောက်ပိတ်လာမယ့်ဆက်နေတဲ့လာ2023အတွက်နောက်ပိတ်6ဆိုပြီးရပြီဖြစ်တဲ့အတွက်အခုဆိုရင်တော့5ထိပ်စီ6နောက်ပိတ်ညီကိုစိုက်လေးထပ်မံရနေပြန်ပါပြီခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့မှာရောကျွန်တော်တို့ကဘောနောပါဝါချထားတာဖြစ်တဲ့အတွက်ကျွန်တော်တို့လာမယ့်ဂျုံစနစ်တာ2023အတွက်တော့ကျွန်တော်တို့ကညီကိုဆိုင်ဟာတားတယ်လို့ပြောလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်နောက်ထပ်ကျွန်တော်မိတ်ဆွေတွေအတွက်ထိတ်စီမှုကိုထပ်မံပြီးတော့ပြသပေးပါမယ်ဟုတ်ကဲ့နောက်ထပ်ထိတ်စီမှုအရကျွန်တော်တို့ဘယ်ဟာစာယူသွားမလဲဆိုတော့ကျွန်တော်တို့ဒီမှာရှိတယ်ကျွန်တော်တို့ဒီ6ပြီးကျွန်တော်ဒီမှာ4ပြီးကျွန်တော်ဒီမှာရှိရ1ကျွန်တ
ကျွန်တော်တို့ပါ641သလုံးပေါင်းခြင်းပါ641သလုံးပေါင်းခြင်း1ပါခင်ဗျာအဲ့ဒီ1ကိုကျွန်တော်တို့ပါဝါချင်းပါရလဲ1ရဲ့ပါဝါစီကျွန်တော်က6ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ6စီမဆက်ဖြစ်မလဲဆိုတော့ဘောနော်ကျွန်တော်ဒီမှာရှိတယ်ခဏနှလုံးပေါင်းခြင်းဟာ6ဆိုပြီးတော့ကြာသွားပါတယ်ခင်ဗျာသလုံးပေါင်းခြင်းဟာ1 1ပါဝါ6မူ36ပေါင်းခြင်း6မူလေးဘောနော်ဒီမွန်စံနေကျော်မိတ်ဆွေတို့လာမယ်ကျွန်တော်တို့စံနေတလား2023တို့အကောင်းဆုံးတော့ကျွန်တော်တို့ TC မူကိုဒီပုံစံနဲ့ထပ်ပြီးတော့ထပ်ပြတ်သားသွားမှာဖြစ်ပါတယ်ပြီးနောက်ဆက်ကိုကြည့်မယ်ဆိုရင်နောက်ဆက်ဒီကျွန်တော်ဒီမှာခွန်ပြီးနောက်ဆက်ဒီကျွန်တော်ဒီမှာ6ပြီးနောက်ဒီကျွန်တော်မှာ4ကျွန်တော်တို့ဒီခွန်6 4သုံးလုံးပေါင်းခြင်းပါခွန်6 4သုံးလုံးပေါင်းခြင်းဟာခွန်ဆိုပြီးရပါတယ်အဲ့ဒီခွန်ကိုကျွန်တော်တို့ပါဝါချင်းရင်ခွန်ရဲ့ပါဝါဟာလည်းကျွန်တော်ဒီမှာ2ဆိုပြီးတော့ရပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီ2တည်းလည်းပါဖြစ်ရမယ်ဒီအောင်မရှိခဲ့တဲ့နှလုံးပေါင်းခြင်းဟာ2ဆိုတော့6 6ပေါင်းခြင်း2မူကျသွားပါတယ်ခင်ဗျာโอเคจอมเมดีကြည့်ရရှင်းမယ်ထင်ပါတယ်သလုံးပေါင်းခြင်း1 1ပါဝါ6နှလုံးပေါင်းခြင်း6ဆင်းတယ်သလုံးပေါင်းခြင်းကျွန်တော်တို့ခွန်ခွန်ပါဝါ1မို့လို့နှလုံးပေါင်းခြင်း2 6 6နှလုံးပေါင်းခြင်း2ပေါ့ခင်ဗျာဘုထုံးမဲဆိုင်ကကျွန်တော်မိတ်ဆွေတက်လာမယ်ကျွန်တော်ဆက်နေရကျွန်တော်တို့ကြာတာပြီးနေတော့ပါအဲ့ဒါဒီလေကျွန်တော်တို့ဒီမှာရှိရကျွန်တော်တို့ဒီ2ရယ်ပြီးနောက်ထပ်ကျွန်တော်ဒီမှာ5ရယ်ပြီးကျွန်တော်ဒီမှာ9ရယ်ပေါ့နော်ကျွန်တော်တို့2 5 9သလုံးပေါင်းခြင်းပါ2 5 9သလုံးပေါင်းခြင်းဟာလည်းကျွန်တော်ဒီမှာပါရတဲ့6ဆိုပြီးတော့ရပါတယ်အဲ့ဒီ6ကိုပါဝါချင်းပါရတဲ့6ရယ်ပါဝါဟာကျွန်တော်တို့တစ်ဆိုပြီးတော့ရထားပါတယ်ခင်ဗျာအဲဒီတစ်တည်တဲ့ဘာဖြစ်ရမလဲဒီမှာရှိခဲ့တဲ့နှလုံးပေါင်းခြင်းဟာကျွန်တော်တို့တစ်မူဆင်ရမှာဖြစ်တဲ့အတွက်ဒီမှာ၅တလုံးပဲရှိပါသေးတယ်ကျွန်တော်တို့၅ကိုတစ်ဖြစ်အောင်ကျွန်တော်ဒီမှာ6တလုံးထည့်ရင်ကျွန်တော်ငါ6ပေါင်းခြင်းဟာတစ်ဆိုတော့ဖြစ်လိုက်တဲ့6ရတယ်ကျွန်တော်မိတ်ဆွေတို့လာမယ်ဆန်နေရတလား2023အတွက်ကျွန်တော်တို့ထိစီကြီးတွေထပ်ဖြစ်သွားပါပြီခင်ဗျာဒီလိုနဲ့ကျွန်တော်မိတ်ဆွေတွေမြင်တွေ့တိုင်းပဲကျွန်တော်တို့ရန်ကိုလာတယ်ကျွန်တော်တို့ညီကိုပြီးတဲ့ပြင်နောက်ထပ်ချိ6နေထီလေးပေါ့နော်6ထိစီလေးထပ်ပြီးနေပြန်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးကျွန်တော်မိတ်ဆွေတို့ကိုကျွန်တော်နောက်ထပ်အကောင်းဆုံးနောက်ပိတ်ဆိုင်ကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်ခင်ဗျာဟုတ်ကဲ့နောက်ပိတ်ဆိုင်ကကျွန်တော်ကဒီမှာပြခဲ့ရပါတော့ကျွန်တော်တို့ဒီ၃လုံးပေါင်းခြင်းကိုကျွန်တော်တို့ယူมาဖြစ်ပါတယ်ဟုတ်ကဲ့အဲ့၃လုံးပေါင်းခြင်းကိုယူมาဖြစ်တဲ့အဲ့၃လုံးပေါင်းခြင်းဟာ၄ဆိုပြီးရပါတယ်အဲ့၄ကိုနောက်ခတ်ချင်းကျွန်တော်တို့ဒီပါရလဲ၂ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ၂ဒီဘာဖြစ်ရမလဲဒီမှာရှိတဲ့ခွန်နဲ့ပြီးဒီမှာရှိတဲ့၃ညနဲ့ဒီမှာရှိတဲ့၅နဲ့ပေါ့နော်ကျွန်တော်တို့ခွန်၃ည၅သလုံးပေါင်းခြင်းဟာဒီလိုဒီမှာပါဖြစ်သွားလဲနှစ်ဆိုပြီးတော့ကြာသွားပါတယ်ခင်ဗျာရန်ကိုလာတယ်စိုက်ပါဒီပုံစံနဲ့ကျွန်တော်မိတ်ဆွေတို့ကိုလာမယ်စနေတလ2023အတွက်နောက်ပိတ်စိုက်ကိုဒီပုံစံနဲ့တထုံပါပါခင်ဗျာပြီးနောက်စိုက်ကိုကြည့်ပါမယ်နောက်စိုက်ကလည်းကျွန်တော်ဒီမှာခွန်၈၈သလုံးပေါင်းခြင်းပါခွန်၈၈သလုံးပေါင်းခြင်းဟာလည်းဒီမှာပါရတယ်ကျွန်တော်တို့ဒီ၃ဆိုပြီးတော့ရပါတယ်အဲ့ဒီ3ဒီကိုနောက်ခတ်ချင်းနဲ့3ရဲ့နေနောက်ခတ်ဒီ5ဆိုပြီးရပါတယ်ခင်ဗျာအဲ့ဒီ5ဒီလေဒီမှာရှိရဲ့5ရဲ့ပြီးဒီမှာရှိရဲ့6ရဲ့ပြီးဒီမှာရှိရဲ့4ရဲ့5 6 4သုံးလုံးပေါင်းခြင်းဟာဒီမှာ5ဆိုပြီးဆင်ပါတယ်ခင်ဗျာကျွန်တော်တို့ဒီမှာသုံးလုံးပေါင်းခြင်းနောက်ခတ်ချင်း1ဒီသုံးလုံးပေါင်းခြင်း1ပြန်ကြတယ်သုံးလုံးပေါင်းခြင်းနောက်ခတ်ချင်း5ဒီ5 6 4သုံးလုံးပေါင်းခြင်း5ပြီးတယ်ပေါ့ခင်ဗျာအခုထုံးမဲ့ဆက်ကကျွန်တော်မိတ်ဆွေတွေလာမယ့်စနေတလ2023အတွက်ပါโอเคအဲ့ဒါဒီလေကျွန်တော်တို့ဘယ်ထပ်ယူမလဲဆိုတော့ကျွန်တော်တို့ဒီမှာရှိတယ်ကျွန်တော်တို့ည38သုံးလုံးပေါင်းခြင်းပါည38သုံးလုံးပေါင်းခြင်းဟာ3ညပါ3ညကိုနှစ်ခတ်ချင်းခြင်းဟာကျွန်တော်တို့ဒီမှာပါရလဲခွန်ဆိုပြီးတော့ရနေပါတယ်ခင်ဗျာအဲ့ဒီခွန်ဒီလေဒီမှာရှိရဲ့9ရဲ့ပြီးကျွန်တော်ဒီမှာရှိရဲ့9ရဲ့အဲ့ဒီ9 9ကိုဒီလွတ်နေတဲ့ခဏတလုံးပေါင်းခြင်းဟာကျွန်တော်တို့ဒီပါဖြစ်ရမလဲခွန်ဆိုပြီးဖြစ်ရမှာဖြစ်တဲ့အတွက်9 9ပေါင်းခြင်းဟာ3ညပါ3ညကိုခွန်ဖြစ်အောင်ယူဒီမှာခွန်တလုံးထည့်ရင်ကျွန်တော်မိတ်ဆွေတွေကျွန်တော်တို့ကအခုဆိုရင်တော့ဒီတွေ့တိုင်းပဲရန်ကုန်လာတဲ့နောက်ပိတ်ခွန်တလုံးထည့်ရသွားဖြစ်တဲ့အတွက်အခုဆိုရင်တော့လာမယ့်စနေတလ2023တွေတော့ကျွန်တော်ညီကိုနှစ်ကွက်ရထားဖြစ်တဲ့ဒီညီကိုစိုက်ကူတော့ကျွန်တော်မိတ်ဆွေတွေအားရပြီးကျင်းနေမယ်လို့ထင်ပါတယ်။နောက်ရက်မှာလည်းကျွန်တော်ဒီချိန်လေးမှာကျွန်တော်မိတ်ဆွေတို့အကောင်းဆုံးပုံစံနဲ့ထပ်မံပြီးတင်ဆက်ပေးမှာဖြစ်တဲ့ဒီဗီဒီယိုလေးကိုလည်းကျွန်တော်မိတ်ဆွေများကျင်းနေပြီးထပ်မံကြည့်ရှုကျင်းနေဆိုရှင်လည်းကျွန်တော်ဗီဒီယိုပိုင်းနောက်ကညော subscribe ဆွဲစားတာနဲ့သူရဲ့ပေးနာခေါင်းလောင်းလေးကိုတီးထားအောင်ပြကျွန်တော်တင်တင်များဗီဒီယိုလေးကိုကျွန်တော်မိတ်ဆွေများကျင်းနေပြီးထပ်မံကြည့်ရှုနိုင်မှာလည်းဖြစ်ပါတယ်ခင်ဗျာအခုဆိုတော့ဒီကနေ့မှာကျွန်တော်မိတ်ဆွေတို့တင်ဆက်ပေးလေးကတော့လာမယ့်စနေတလ2023အတွက်တော့ငါထိတ်စီကျွန်တော်တို့ဒီမှာ9ထိပ်စီ6နောက်ပိပြီး6ထိပ်စီ9နောက်ပိဆိုရထားပါတယ်ခင်ဗျာအဲ့ဒီမှာကျွန်တော်ရဲ့နောက်ထပ်ရန်တစ်ခွက်လေးပေါ့နော်ကျွန်တော်တို့ဒီမှာ9ခွန်လေးကိုလည်းရန်စီချင်ပါတယ်ဟုတ်ကဲ့ရန်ကူလာတဲ့ခဏလေးဖြစ်တဲ့အတွက်ကျွန်တော်ဒီဘာကိုကြိုက်လဲဆိုတော့9ကိုလည်းကြိုက်သလို6ကိုလည်းကြိုက်ပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်ရဲ့ကြိုက်စလုံးတစ်လုံးကတော့ကျွန်တော်တို့6ကိုထည့်ပေးထားပါတယ်ခင်ဗျာကျွန်တော်လည်းတတူကြိုက်လိုက်မယ်ထင်ပါတယ်ဒီကနေ့နဲ့ပေါ့ပါသေးလို့ဆွတောင်းပေးပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုကြည့်ရှုရမိတ်ဆွေအားလုံးစိတ်ကြမ်းပါကြခုချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လူရင်းဆန္ဒတဲ့ဝေးတစ်ပိုင်းနဲ့အောင်မြင်ပန်းတိုင်းကိုချိန်တိုးတွင်မှာ6လမ်းနိုင်ပါသေးလို့ဆွတောင်းကြပါကျွန်တော်ဗီဒီယိုလေးကိုဒီမှာဆုံးသတ်ပါတယ်အားလုံးပဲပုံကြပါသေးခင်ဗျာ